လုံးမဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့နတ်သားရဲ့စူတောင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကကောင်းကင်မှာနတ်သားတစ်ပါးကလူတွေကျင်နာမှုရှိမရှိစုံစမ်းမယ်ဆိုပြီးဆင်းရဲသားလူအိုကြီးတယောက်အဖြစ်ဖန်ဆင်းပြီးမြေပေါ်ကိုဆင်းသက်လာခဲ့တယ်ဆင်းရဲသားလူအိုကြီးဟာရွာတရွာကိုရောက်တော့အိမ်ကလေးတအိမ်ရှိမှရက်ပြီးအိရှင်နိုးအိရှင်နိုးလို့ခေါ်လိုက်တာပေါ့ခေါ်တန်ကြလို့မိမကြီးတယောက်ကလည်းအပြင်ကိုထွက်လာကြည့်ပြီးဘာများကူညီပေးရမလဲလို့မေးမြန်းခဲ့တယ်အဖိုးကြီးကလည်းကျုပ်ထမင်းမစားရတာနှစ်ရက်ရှိနေပါပြီရာဇီဥရုကလည်းအေးတော့နားလဲနားကျင်ပါတယ်ထမင်းလဲစားကျင်ပါတယ်လို့ပြန်ပြောတာပေါ့မိမစီကလည်းလာပါလာပါကျမအတက်နိုင်ဆုံးအကူညီပေးပါမယ်လို့ဆိုပြီးစင်ရဲသားလူအိုကြီးကိုမီးမွှေးထားတဲ့မီးပိုနာကိုခေါ်သွားပြီးမီးလုံခိုင်းလိုက်တယ်။နောက်ပြီးသူမစားဖို့အတွက်ချက်ပြုတ်ထားတဲ့ထမင်းဟင်းတွေကိုခုခတ်ပြီးတော့လူအိုကြီးကိုကျွေးမွေးခဲ့တယ်။စင်ရဲသားလူအိုကြီးကလည်းစားနှုံးလို့ထဲ့ကြွေထားတဲ့ထမင်းဟင်းတွေကိုတခဏချင်းကုံသွားအောင်လို့စားတာပေါ့။လူအိုကြီးဝတ်ထားတဲ့အဝတ်တွေကဟောင်းလွှမ်းနေတဲ့အပြင်အဆုပ်အပြဲတွေများနေတာနဲ့မိမကြီးကအနဲ့ပြန်ချုပ်ပြီးပို့တောင်းပြီးစိတ်ရှည်လက်ရှည်နဲ့ချုပ်ပေးခဲ့တယ်။အင်ကြီးကိုဟိုနားကနည်းနည်းဖာလိုက်ဒီနားကနည်းနည်းဖာလိုက်နဲ့ပြန်လှုပ်ပေးတဲ့အခါအဝတ်တွေကဆွေးနေတာကြောင့်အပောက်ရာတွေများပြီးပြန်ပြီးဆုပ်ပြက်ကုန်ခဲ့တယ်။ညာဦးပိုင်းရောက်တော့အင်ကြီးဆုပ်ကိုဖာလို့မပြီးသေးဘူး။ရာဒီဦးရူကအေးလာတာမို့ဆင်းရဲသားလူအိုကြီးကိုနှွေးတွေးတဲ့မိဘနာမှအေးအေးဆေးဆေးနာနာနေနေနဲ့အိပ်စေတယ်။မိမကြီးကတော့ဆွေးနေတဲ့အဝတ်တွေကိုဖာလို့မရတော့သူ့မမှာရှိနေတဲ့အဝတ်အစားအသစ်ကိုထုတ်ပြီးကိုက်ညက်ပြီးတော့အင်ကြီးတစ်ထည်ချုပ်နေလိုက်တာမိုးစင်စင်လင်းမှပဲပြီးသွားခဲ့တယ်။အင်ကြီးချုပ်လို့ပြီးတော့ဧည့်သည်အဖိုးအိုစားဖို့ဆိုပြီးထမင်းအိုးတစ်လုံးတည်လိုက်တယ်။နောက်ပြီးရေနွေးချမ်းအိုးကိုလည်းအသစ်လဲပြီးထမင်းပူပူနွေးနွေးနဲ့ငချောက်ပုတ်စီစမ်းလေးနဲ့ထမင်းကြွေတာပေါ့။မိမကြီးကအဘအဝတ်တွေကအစုပ်အပြဲတွေများနေလို့ဒီအင်ကြီးအစ်တစ်ကိုဝတ်သွားပါ။ထမင်းလဲအဝစားသွားနော်။နောက်ထပ်ခရီးဆက်ရအောင်မှဆိုတော့ဘာကြီးစာနေမှဆိုလို့ပါလို့ပြောတာပေါ့။စင်ရဲသားလူအိုကြီးလဲမိမကြီးကြွေးတဲ့ထမင်းပူပူနွေ့နွေ့လေးနဲ့ငချောက်ပုတ်ကိုစားပြီးရေနွေးချမ်းကိုတောက်ပြီးတော့ခေါင်းလေးတငိမ့်ငိမ့်နဲ့ကျဉ်နှံနေခဲ့တယ်။ပြီးတော့မိမကြီးကိုလဲအင်ကြီးလဲပေးထမင်းလဲကြွေးတဲ့ကျေးဇူးကိုမမေ့ပါဘူးကွယ်။ကျုပ်ထွက်သွားပြီးပထမဦးဆုံးလုပ်တဲ့အလုပ်ကိုနေဝင်အောင်လုပ်ပရစီလို့ဆုတောင်းပေးခဲ့ပါတယ်လို့ပြောဆိုသွားတယ်။မိမကြီးလည်းအိမ်ထဲကိုပြန်ဝင်ပြီးတခြားအလုပ်တွေကိုမလုပ်သေးဘဲလူအိုကြီးကိုချုပ်ပေးလိုက်ရလို့ပိတ်စားဘလောက်ကြံသေးလဲဆိုတာဂိုက်တန်နဲ့တိုင်းကြည့်မယ်လို့ဆိုပြီးအထင်စားကိုတိုင်းထားကြည့်လိုက်တာပေါ့။မရက်မနာပဲနောက်ဆုံးနေဝင်မှပဲပြီးသွားခဲ့တယ်။မိမကြီးကလည်း"အိုးကြည့်ပါအောင်"ပိစာတွေအများကြီးဖြစ်နေပြီငါတော့ချမ်းသာပြီဟေ့ဒီတက်မပူရတော့ဘူးလို့အော်ဟစ်လိုက်မိရဲ့မိမကြီးရဲ့စကားအတန်ကြောင့်အိနီနာကျင်တွေလဲဝိုင်းအောင်ပြီးတော့လာကြည့်လိုက်ကြတာလူတွေကိုပြေးသွားတာပဲတယောက်တစ်ပေါက်နဲ့ဟုတ်ပါရဲ့ဟဲ့တအိမ်လုံးပိစာတွေနဲ့ပြေးသွားတာပဲအများကြီးပဲတော့လို့ပြောနေလိုက်ကြတာစူးညံနေတာပဲအရင်တည်းမှာမိမကြီးကိုမနာလို့ဖြစ်နေတဲ့မိမတယောက်လဲပါသေးတယ်နောက်ပြီးဘလိုဖြစ်တယ်ဆိုပြီးဖြစ်တဲ့အကြောင်းအကုန်စင်ကိုလဲဇလန်းအစအဆုံးကိုမေးလိုက်တယ်။သူကငါစီကိုလာရင်ငါလဲဒီတက်မကရအောင်လို့တောင်းလိုက်မယ်လို့စိတ်ထဲကတွေးပြီးအိမ်ကိုပြန်သွားပါရော။မကြခင်မှာပဲစင်ရဲသားအဖိုးအိုကြီးကအဲ့ဒီမိန်းမအင်ရှင်မရက်ပြီးအင်ရှင်တို့အင်ရှင်တို့လို့တကြော်ကြော်နဲ့ဩခေါ်ခဲ့တယ်။မိန်းမကြီးကလဲဟောလာပြီလာပြီအဖိုးကြီးလာလာအိမ်ထဲကိုဝင်ပါလို့ဆိုပြီးစိတ်ကောင်းရှိခြင်းအောင်ဆောင်ပြီးအိမ်ထဲကိုဝင်ခိုင်းခဲ့တယ်။စင်ရဲသားလူအိုကြီးအိမ်ထဲကိုရောက်တော့ထိုင်ခိုင်းပြီးကျမကစင်ရဲပင်မဲ့တစ္ဆာတရားရှိပါတယ်လို့ဆိုကားထမင်းချံဟင်းချံတွေကိုထည့်ပြီးကြွေမွေတယ်။လူအိုကြီးခမရတော့မစားနိုင်စားနိုင်နဲ့ကြိတ်မိတ်ပြီးစားရရှာတာပေါ့။စားလည်းပြီးရောစုပ်နေတဲ့အင်ကြီးကိုချုပ်ဖို့တောင်းတယ်။လူအိုကြီးကချုပ်ပေးလိုက်တော့ရွန်ရှာဆက်ဆုပ်တဲ့အမူအရာနဲ့ကြီးပြီးအင်ကြီးကိုချုပ်ပေးတယ်။ပြီးတော့ဒီလောက်လည်းမဆုပ်သေးပါဘူး။
งาอวิชาเต็นชอบปีนี้ยังอะไรก็งวยกงมาเลยลูซูบีอวิติกูชอบมาปีเก็บบุยามูชอบโลมาลาเรค่ะยาที่อุรุกาอีลายดีรออภูจิโกอเปียนแพทย์ก้าวหน้ามาพยาสุกเลี้ยคิมบีเอกไหนตูมาการอมีบัวเบมาเนื้อที่เอ็นนี่รับบ่มันแนบโมเลนอเสียงตาลูโอจิโกบ้ามามาจุยเบเนอาจารย์ตาจงเปียงบีรอนกสักกาอภูจิน้าหลานจงเลวเงินเนาะลูเปียร์รับบ่อภูจิกาเลยเอ้กูเจ้าสุดมาเลยจบทัวร์ตัวบีปัตมาอุจงซาลูเดลูโกเนื้อวันอังลูยาบาซิลูสุดดังเลยดีสุดดังแนบียาเนอเอริมิมาฮาอาเซนเดสังทาร์เปโอโกเปียบีไกเดนเนตันทัวจิเมลูดาบ่เอริเฉยมาเวตูม่ามุยทาเรวัดริกาออจาฮิจาลูเปย์โอโกเปย์มาไกนันเบแชนเอโกซินจีไลเดบีโอน้ามาเปย์โอโกตันจีโอเมวัดซาจีโบเจคอองมาลูซูบีจีรินเอโกจีบงเนคไลโอเรเทไลเนมันแนมโมลีเนกาคไลดาญานีเนวินโนมาเบเจคตายัดตัวเกเรยีริกาปีแชมบีลูราทัดลงกงลูชวาดาเรเยเอ็นริกูบายีริยาวบีทุกข์ไปลูซูบีโอชวาดจียาวลากาตูมาโกทัยตงกับบีโอแดนบีไลปารอเดรกเวดีบงเมียนกูพับบีเอคามารอใส่กางท้าบงลูราโบไลลูบีเรอลูตคูบอมาตูมีอาจินเนตัวเรซูยงวันตายาเมจีนูยาเมสีดนาลินเนลงยงอโจเจซูซูราพิทอนตปาเรปัทมามีมาจีกาตูตันไหนตลอกูนีไลเดบาเจซูตงเบียมูกูมาลูลาลูมหอบูตูสีดนาเนตูเล่าไก่ปีไลตาดูเรียมีมาจารอตูมีอาพิทอนากูมานาลูลูตูระบาตงเบียนเนจีซูกูอโลมยาลินบีรอปีจีเบียนอสีสีดนาเนบาลูสีดนาเนเรอเลียแดงขยาราเบถ้าจะบาอโลกูเวลูลูสีกางสีดนากางลินเนทาบีเล่าบาลูมาจินบาเรกวยအခုတင်ဆက်ပေးမှာကတော့လမ်းပေါ်ကလိမ္မော်သီးများဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတော့ကအလန်မေရီတုံနဲ့ဟာရီလူစီးလို့ခေါ်တဲ့ကလေး၅ယောက်ဟာကျောင်းကနေအိမ်အပြန်အစင်းရောင်ကုန်းတွဲကားကြီးတစ်စီးဖြတ်သွားတာကိုတွေ့လိုက်ရတယ်အဲဒီကားကြီးကလမ်းပေါ်ကဂျိုင်းကြီးတစ်ခုကိုအကျော်မှာတော့အနောက်ဘက်ကတကားကဝုန်းကနေပွင့်ထွက်သွားတယ်ကားတွေကလိမ္မော်သီးတွေလည်းအများကြီးထွက်ကြလာတာဘော်လုံးတွေပလူပြန်နေသလားထင်ရတာပေါ့လမ်းပေါ်မှာပြန်ကျဲကုန်ပြီးကလေးတွေနားကိုလိမ့်လာလိုက်တာနေရအနှံ့ပဲဒီတော့ကလေးတွေလည်းအလန့်တကြားနဲ့ဆူဆူရှာရှာអော်လိုက်ကြတယ်အလန့်ကကြည်ကြစဟဲ့လိမ္မော်သီးတွေအများကြီးပါလားလို့អော်လိုက်တယ်မာရီကလည်းတပုံကြီးပဲဟဲ့လို့ပြောတယ်တွမ်ကလည်းနေရာတိုင်းမှာပဲကွာနော်လို့ပြောပြီးလိမ္မော်ဒီတလုံးကိုပြေးကောက်ယူလိုက်တယ်။လူစီကတော့လှလိုက်တဲ့လိမ္မော်ဒီတွေကွာပြောင်ချောနေတာပဲ။ကောက်ဟဲ့မြ мян ကောက်ကြ။ဘေးလူတွေမမြင်ခင်အရင်ကောက်ထားကြနော်လို့အော်ရင်ပြောလိုက်တယ်။ဒါနဲ့ကလေးတွေဟာလိမ္မော်ဒီတွေကိုနိုင်တလောက်ယူပြီးပလက်ဖောင်းပေါ်ကိုတက်ပြေးကြတာပေါ့။ဟာရီကဘယ်နှလုံးကောက်ရသလဲလို့မေးတော့လူစီကလည်းစ်နှစ်သုံးဟာရီနင်ကောဘလောက်ရတယ်လဲလို့ပြန်ပြီးတယ်လီငါဒီမှာတလုံး6နောက်ထပ်ခွန်8ကို30အားလုံးပေါင်းတော့10လုံးဟိငါတို့အတွက်ဘယ်နှလုံးရမှာလဲလို့မေးလိုက်တယ်တွမ်ကလည်း9လုံးရတယ်တယောက်နှလုံးပေါ့အလုံးကြီးကြီးလှလှနှလုံးစီရမယ်ဘလောက်ကန်ကောင်းလိုက်တယ်လဲလို့ပြန်ပြောလိုက်တယ်လူစီကလည်းဒါဆိုတို့တွေအခုစားရတော့မှာလားငါတော့ဗိုက်စာနေပြီလိမ္မော်သီးကိုကြည့်ရတဲ့ပုံကအရင်ရှမ်းပြီးတော့ကောင်းလိုက်မယ်ဖြစ်ချင်းလို့ပြောတော့တွမ်ကလည်းကဲဒါဆိုသွားကြစို့အိမ်မရောက်ခင်ငါအကုန်စီစဉ်ပေးပါမယ်လို့ပြန်ပြောတယ်အဲ့ဒီအခါမာရီကတော့အတန်တိတိလေးနဲ့ငါအထင်တော့ဒီလိမ္မော်သီးတွေကိုငါတို့ဘာသာငါတို့သိမ့်နိုင်မယ်လို့မထင်ဘူးလို့ပြောရှာတာပေါ့ဒီတော့ကြံတဲ့လူတွေအားလုံးကလည်းမာရီကိုလှည့်ကြည့်ပြီးတော့ဘာလို့မသိနိုင်ရမှာလဲလို့မေးတယ်လူစီကငါအမေကတော့ကိုတွေ့တဲ့ပစ္စည်းဆိုကို့ဘာသာတင်ထားလို့ပြောတာပဲလို့ပြောပြတယ်အဲ့ဒီအခါဟာရီကဒါဆိုမင်းအမေပြောတာမှားတာပေါ့သူများပြောက်သွားတဲ့ပစ္စည်းကိုပိုင်ရှင်သိရင်နင်ဘယ်တင်ထားသင့်မလဲ
ยนไปยามาบอลูเชียงพายลูซี่ก้าเล่ทาวิเม่อคูฮากาดีเลนมอดีริโกประตูไปเลยสุราตีมาไม่ตีเบลูเปลี่ยนเบอร์ราบอมาริการ์เจนเนลูรีอาลงโกสิสุดวาเร่ตูโกเจ็บีท้อเสียกังลูขอราโกเล่ไม่ใจบูท่าเน่ตูมาฮาเชลเช่แอนเล่ออบีเดียวเทถอดตัวเมลูงาตูเย่บอไม่จางยาบูแม่นาโกเว่เบอร์ยามาบอลูซินซาไลบีเอถ้าส่วนยังอ๋อไอ้กงเดียกันนั่นเมกูงามยังไรเด้ซัมซิมเนี่ยแต่ดีไซน์เป็นเช่นนี้ทาริกาตัวใหญ่เลยมอดีรีบงาเทนอ๋อตัวใหญ่เลยมอดีเซลงเปล่าจ้าตีเองตัวรอดูข่ายเอาตัวมาเบลูเปล่าไรเด้ฮาริกาเลยงาดีรอดูข่ามาไม่ตรีแกมีบูมารีนี่แม่มาเลยฮะเลยมอดีเปล่าเด็ดจ้าจ้าลูเดียวอภิเษกเขียนมาเมียวงารู้มันเลือดเต็มบูไอ้ริกงกามองตัวไอ้ดรายเวอร์กูเลยงาตีเลยแต่บอกกันเนี่ยลูกเดียวป่าลูกเว้นเบียร์ราบอ่ะแล้วงาเลยงาเลยแต่บอกดูเลยฮาร์รี่ปัญชิงกูตาตะเกียดีเองงารู้ดีเลยมอดีริกูเปลี่ยนไปยามาป่ะไม่ยอมตาเราไม่รู้จะมาบุกว่าลูกเว้นเบียร์เลยจำกันเราหนีเองไม่รู้กันเลยครับป่ะประตูก็ตีมาเลยลูกเปลี่ยนเบียร์ราบอ่ะดีเราแล้วงาเลยงารู้กูไหนงาตีราบอกว่างารู้กูงารู้ตะโคตะยาวลุอเทมแค่ไหนบูเจสุจินเนตุมมีฮะงาเอ็นยีกูวันเกย์บ้างาการอเมลุตะบอมิวมาทานไหนบูมีงาตะโคเบลาเฮตัวใจยาอะกูเบงารู้ปันเชนแซมเซนซีกูตัวไปยาอใต้มวยบาบูลุเปลี่ยวไลเดเอรีอะคาลูซี่กะทาโซงาเล่ไม่ไลบูทารีกะงารู้เนี่ยไทลุยาราเวบาเปลี่ยนไปเสียลุลุเลลุเปียวบีปะแลผองบอกูเล่งมอดีเรหลุบิไลเดนาวดอไส้กาวีถั่วปีตัวราบอฮารีกะรอตุมะปิไลเตเล่งมอดีเรโกไลกาวบีซัมซินเอ็งโกบะตุยาพูตะเลมารีมินติเรมะหอลาดาซอยินตวาลีงารู้เนี่ยเปลี่ยนตวาปูจาราบอลาตวาซูโดยเหตุที่โลกของเนลูยังมีกูงาเราเว้นตาเรกว่าลูเปล่าไรเด้แต่เนตุรุนยาวฮะจะเนกลีริกูโนเซบีตุรุแลนตุรุเสฉาตัวใจตุรุฮะแซมซีเองกูยาวโตกงเวก้ามองเนลูจิกูไล่ชาจีจาราบอทาบิเมเอริมาเอเยียงน้องมาไม่ตุยาบูมิสเตอร์แซมซีสุเรเอริลูจิกูไรเมลาลูกองจีจีตุ๊กตุ๊กขันไกเนตู้เย่မျက်လုံးတွေကအယောင်တောက်လို့နောက်ပြီးအပြာရောင်အလုတ်သမားဝင်ရှေဖုံးအင်ကြီးကိုလည်းဝတ်ထားတယ်။အဲ့ဒီလူကအာလူတွေချိန်ရင်းနဲ့အလုတ်ရှုံနေတာပေါ့။ဟာရီကလည်းကျေးဇူးပြုရေးမစ္စတာဆမ်ဆင်ဆိုတာဦးလေးပါလားခမညာ။ဒီလီမော်တီတွေဟာဦးလေးရဲ့ကုန်တင်ကားပေါ်ကနေပြုတ်ကျကြံရီးခဲ့တာပါ။ကျွန်တော်တို့တွေတွေ့လိုက်လို့ပြန်လာပို့ပေးတာပါ။มารีกาอูเลียกงกาโกมั่มิไลเตนีโลตั่วๆละละเนเชียนปยาไลเตจีรอไอรีลูจีกาแลเอแกฮอดเดคลีรีบาลาอะยวยเนมะไลอองโลไส้ก้าวชีไลตาอูเลรอตะแก้โกวันตาเรบาโลเลซอรออูเลกาเมนโนอมา2หยกซะลงโกตีเดกเวตโรรีอะตวะวันตาเรตาตะมีก้าวนีเยมีเกนนีผิดนีราตีโลอะยันวันตาเรเมนูฮะมีกองผ้าเกณฑ์ตาตะมีรีสุรายอกุกุกูตีจายเหรอล่ะตะชากะลีรีตาโซยินดีเหล่มบอดีรีโกตรุอั่วอยู่ท่าจามากเวเมนูก็รอตะเก้โกสั่นปะกะลีรีบาเวกเวหลูเปียวไลเดมารีก็เลยฮึกแกตีบาเรหลูเปียวยินลูซีกะลีโกตริยะตาราบอลูซีฮะมีเก่งกองตะหยอกโกไม่อยากแกบูโลเบต้วยหนีมีเดเอรี่อะคาฮารีกะแกอุลีดาโซကျွန်တော်တို့ကိုခွင့်ပြုပါအောင်ထမင်းစားချိန်နီးလို့ပြန်လိုက်ပါအောင်မယ်လို့ပြောတော့လူထွားကြီးမစ္စတာဆမ်ဆင်ကနေပါအောင်ကွာခဏလေးနေပါအောင်မင်းတို့ရဲ့စိတ်ကောင်းစေတနာအတွက်ဥလေးဂုဏ်ယူပြစေအောင်ဒါနဲ့မင်းတို့စာသင်ခန်းထဲမှာចောင်းသားအလုံးဘယ်နှယောက်ရှိလဲလို့မေးတယ်ဟာရီကလည်း18ယောက်ရှိပါတယ်လို့ပြန်ဖြေတယ်ဒီတော့လူထွားကြီးမစ္စတာဆမ်ဆင်ကကောင်းပြီဒါဆိုဒီနေ့နေ့လည်ခင်းမှာအတန်းထဲမှာတယောက်ကိုလိမ္မော်ဒီတလုံးစီဝေပေးကွာဆရာမအတွက်ကတော့တသက်တလုံးပေါ့မင်းတို့ကစားချိန်10မိနစ်လောက်ရတဲ့အချိန်တွေမှာစားဖို့အချိန်ရလိမ့်မယ်လို့
อุลิมยอลินบาเรกวยลูเปียวไลเจคลีเนยาวตาเจซูเตมาเรอุลิเยลูบไยดูเปียวไลจาราโปตูโรเยเมนาริกาเลวินบาลูตะดานลงซาโปตั่วเลมอตี้ริยาไลดาซอรออยันกาวนาโปมิสเตอร์แซมซินกาအကောင်းဆုံးနဲ့အရေးအရွမ်းသုံးလီမော်တီတွေကိုဦးလေးကိုယ်တိုင်ခူးပေးလိုက်ပါမယ်လို့ပြောတယ်။နေလေကင်းကြတော့ကြောင်ကိုသူ့တပည့်တယောက်ယောက်လာပြီးလီမော်တီတတကြီးလာပို့သွားတယ်။ကြီးလေကြီးအရေးလဲရွှမ်းနဲ့ဒီလိုလီမော်တီမျိုးကိုကြောင်သားကလေးတွေမြင်အောင်မမြင်ဘူးကြဘူး။သူတို့ဆရာမမစ္စတာဘရောင်းကလည်းအယံကိုအံ့ဩနေတယ်။လီမော်တီတတနဲ့အတူစာတန်းလေးတစ်ခုကချိတ်ဆွဲပြီးပါလာတာကိုတွေ့လိုက်ရတယ်။စာထဲမှာကတော့ဆရာမမစ္စဘရောင်းနဲ့သူ့ရဲ့တပည့်များတို့စုမုံကောင်းတောင်းလျက်မစ္စတာတီတီဆမ်စင်တဲ့ဆရာမကအံ့ဩပြီးဒါဘာအတွက်ပို့လိုက်တာလဲလို့စဉ်းစားနေတာပေါ့အဲ့ဒီအခါအလန်ကဒါဟာမာရီကြောင့်အားလုံးအတွက်ပေးလိုက်တာပါကားဘော်ကလိမ့်ချကြရင်ခဲ့တဲ့လိမ်မော်တီတွေကိုသူတို့ကပိုင်ရှင်တန်သွားပြန်ပို့လို့ပါကျွန်တော်တို့ကစားမယ်လို့တာကိုမာရီကအဲ့ဒီကားကိုသူ့မှတ်မိတယ်။တီလဲတီတယ်ဆိုတာနဲ့ဟာရီနဲ့သူပြန်ပို့ပေးလိုက်တာပါလို့ရှင်းပြလိုက်တယ်။ဟာရီကလည်းဆရာမအတွက်လည်းတလုံးပါပါတယ်။ယူပါဆရာမလို့ပြောတော့ဆရာမကမင်းတို့ကမင်းတို့ကောက်ရတဲ့လိမ်မော်တီကိုစွန့်လွတ်လိုက်တော့လူတိုင်းတယောက်တလုံးစီပြန်ရတာပေါ့။ဘလောက်အံ့ဩစရာကောင်းလိုက်လဲ။ကဲမာရီဒီကိုလာပြီးတော့တယောက်တလုံးစီကိုရိုင်းဝေပြီးလိုက်။ဘာဖြစ်လို့လဲဆိုတော့ဒါဟာမင်းကြောက်ရတာပဲမဟုတ်လားလို့ပြောလိုက်တယ်။ဒါနဲ့မာရီလည်းလိမ်မော်သီးတွေကိုဝေပေးတာပေါ့။ကြောင်သားတိုင်းကသူ့ကိုဝမ်းသာတဲ့အပြုံးနေနဲ့ကြည်နေကြပေမဲ့အဲ့ဒီထဲမှာတယောက်တော့မပါဘူး။သူမကလိမ်မော်သီးကိုတော့လာယူပေမဲ့သူမရဲ့မျက်နှာကပြုံးမနေဘူး။အဝေးကိုငေးကြည့်ပြီးချက်နေတာကိုအဲ့ဒီလိမ်မော်တီလေးတွေကြောင့်ကလေးတွေဟာအခုဆိုအကောင်းဆုံးကဘာလဲဆိုတာကိုသိခွင့်ရသွားကြပြီပေါ့ကွယ်အခုတင်ဆက်ပေးမှာကတော့နှုတ်မဆောင်စည်းသောလိမ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတုန်းကဟီမိုယနာတော်ရင်တနည်းအားကရေအိုင်တိုင်းမှာလိမ်တကောင်နေထိုင်ခဲ့တယ်တနည်းတော့ဟီမိုယနာစိတ်တကူတောင်မှနေထိုင်ကြတဲ့ဟင်းသားငှက်နှစ်ကောင်ကအဲ့ဒီရေအိုင်ကိုရောက်ရှိလာကြပြီးလိမ့်နဲ့မိတ်ဆွေတွေဖြစ်သွားကြတယ်။တနေ့တော့ဟင်းသားငှက်နှစ်ကောင်ကလိမ့်ကိုအဆွေလိမ့်ကျွန်ုပ်တို့နဲ့အတူစိတ်တကူတောင်ထိပ်မှလိုက်နေပါလား။ကျွန်ုပ်တို့နေတဲ့စိတ်တကူတောင်မှကြာမျိုးငါးပါးနဲ့ပြည်စုံတဲ့ရေကန်ကြီးတကန်ရှိပါတယ်လို့ပြောပြတယ်။ဒီတော့လိမ့်ကလည်းကျွန်ုပ်မှတင်တို့လိုတောင်ပန်လည်းမရှိခြေတံလည်းမရှိတော့အတင်းတို့နေတဲ့စိတ်တကူတောင်ကိုဘလို့လုတ်ပြီးလိုက်ခဲ့ရမှာလေလို့ပြန်ပြောတာပေါ့ဟင်းသားငှက်နှစ်ကောင်ကလည်းအဆွေလိုက်ကတကယ်လိုက်မှာလားပြောပါလို့ပြန်မိတယ်လိုက်ကတကယ်လိုက်မှာပါလို့ပြောတော့ဟင်းသားငှက်နှစ်ကောင်ကဒီလိုဆိုရင်အဆွေလိုက်ကိုကျွန်ုပ်တို့နဲ့တပါတယ်ကောင်းငင်ခီးကခေါ်ဆောင်သွားပါမယ်လို့ပြန်ပြောခဲ့တယ်ပြီးတော့အဆွေလေးတစ်ခုသတိပြုရမှာကစကားမပြောဘဲနေဖို့ပဲဖြစ်ပါတယ်။စကားမပြောဘဲနေနိုင်ပါမလားလို့ထပ်ပြီးတယ်။လိတ်ကလည်းနေနိုင်ပါတယ်။ကျွန်ုပ်ကသာတင်တို့နဲ့အတူပါအောင်လို့ခေါ်ဆောင်နိုင်ဖို့လိုပါတယ်လို့ဂရီပေးတာပေါ့။ဒီတော့ဟင်းသားငှက်နှစ်ကောင်ကလည်းကောင်းပါပြီအဆွေလေး။ကျွန်ုပ်တို့နဲ့အတူပါအောင်ခေါ်ဆောင်ပါမယ်လို့ဆိုပြီးဟင်းသားငှက်နှစ်ကောင်ကထုတ်တချောင်းကိုအဖျားတစ်ဖက်စီမှာကိုက်ကြည့်ပြီးလိတ်ကတော့တို့ရဲ့အလဲကိုကြိုက်စီကကောင်းကင်ခီးကနဲ့ပြန်တန်းခေါ်ဆောင်သွားကြတယ်။ထိုဟင်းသားငှက်နှစ်ကောင်ကဘာယာနသည်နေပြီးတော့ပေါ်ကနဲ့ဖြတ်တန်းသွားကြတဲ့အခါမှာတော့မြေပြင်ကကလေးတငယ်ရင်းမြင်တွေးပြီးကောင်းကင်မှာကြည်စာချမ်းဟိဟင်းသားငှက်နှစ်ကောင်ကလက်ကိုချီလာတယ်လို့အော်ဟစ်ပြောဆိုကြတယ်။တခြားကလေးငယ်တွေကလည်းအေးဟုတ်တယ်ကွာလက်ကြီးကတန်းလန်းကြီးပါလားကွာလို့ထောက်ခံကြတာပေါ့။အဲ့ဒီလိုပြောဆိုကြတဲ့ကလေးတငယ်တွေကိုလိတ်ကလည်းဟေးတငယ်စိုးလေးတွေငါမိတ်ဆွေတွေကငါကိုခေါ်လာကြတာမင်းတို့ကဘာလုပ်ချင်လို့လဲလို့ပြန်ပြောဖို့အကြံနဲ့ဗဇက်ကိုဟားလိုက်တာပေါ့အဲ့ဒီအခါဗျမရမင်းရဲ့နန်းရင်ပြင်ပေါ်ကိုကြားပြီးကိုနှစ်ချမ်းခွဲကတေဆုံးသွားခဲ့ရတယ်
ทุกเช่นกาลากาพายานาดีกูโอชงนี่เลยพี่มาเร็บยังกาอันลงสกาอพยมยาเลยพี่ญาชีอันมาเดียวกาเลยทุกพี่มาเร็บยังกูสกาเนี่ยอ๋อพี่ญาบินสกาชาวท่าสมาบูติลอยเรียกข้าคุณกูสงสัยนี่ล่ะกูพี่ญาชีอันมาฮะกางเกงกาเนี่ยยินพี่บอกกูจ้าบีกูเนี่ยเชิญกวยอันแต่สงสัยยาเลยเลยกูมีเนี่ยค่ะพี่มาเร็บยังกูพี่ญาบินสกาชาวท่าสมาบูอาคาควินตินเหลอเบบีโลติชินาเลไลเตดาจาเปเมเรกาบะยินจีโกอะชิเมเมซะกาเปียวโซยาเรนนอกจันยิอะซงซามะชีดอซะกาโกเปียวโซตัดดอตูติซินเยดุขะผิดแตบาเรโลชอกตินทาเรตะพันอะชิเมเมอีเลติบะซันเนไกทาดอดอโกซะกาเปียวโลยฮ่าไลจินผิดบามิโทจาเลดีมิมิสกากามิมิอาตัดไล่ชิงဖြစ်ပါသည်อาชิเมเมปัญญาရှိတို့သည်ဤကဲ့သို့ဖြစ်ပြနိုင်သောအကြောင်းချင်းရာကိုโจတင်သိမြင်ကြကားအပြစ်မရှိသောစကားမျိုးကိုသာပြောဆိုတကြပါသည်အပြစ်မရှိသောစကားကိုပင်အတိုင်းအတာမဲ့ကာလတာရှိပြောဆိုမနေတတ်ကြပါစကားများခြင်းကြောင့်ကိုနှချမ်းကွဲ၍အသက်ဆုံးရှုံးရသောလက်ကိုအရှင်မင်းမြတ်မြတ်ဝါထင်ထင်တွေ့မြင်ရသည်ပြင်မဟုတ်ပါလောလို့ရှောက်တင်လိုက်တယ်။ထိုအခါဗျမရက်ဘရင်ကလည်းပညာရှိအမတ်တင်သည်ဤစကားကိုငါအားရည်ရွယ်၍ပြောခြင်းပင်မဟုတ်လောလို့ထပ်မံမေးမြန်းလိုက်တယ်။ပညာရှိအမတ်ကလည်းအရှင်မင်းမြတ်အရှင်မင်းမြတ်သည်လည်းမူဖြစ်စေအခြားတစ်စုံတစ်ယောက်သည်မူလည်းဖြစ်စေစကားများသောသူသည်ဆင်းရဲဒုက္ခနှင့်ရင်ဆိုင်တွေ့ကြုံရတတ်ပစ္စည်းချင်းကိုရောက်တတ်သောတဘောကိုတာရကအဖြစ်ထင်ရှားပြသခြင်းဖြစ်ပါတယ်လို့ပြန်လည်လျှောက်တင်လိုက်တယ်။ဗျမရဘရင်လည်းပညာရှိအမတ်ရဲ့ကြောင်းကျိုးစီလျော်တဲ့ပညာပေးဆုံးမစကားကိုလျှောက်ထားခြင်းကြောင့်စကားနည်းပြီးနှုံဆောင်စီတဲ့ဘရင်တပါဖြစ်သွားပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။